ကလေးဘွားတုန်းက TV ထဲမှာလူတည်တာမြင်တဲ့အခါဒါမှမဟုတ်ဆွေမျိုးသားချင်းတွေကတယောက်ယောက်တည်တယ်လို့ကြားတဲ့အခါမျိုးတွေမှာလူတွေတည်ပြီးရင်ဘယ်ရောက်သွားကြတယ်လဲဆိုပြီးတည်ချင်းစိတ်မျိုးဖြစ်ဖူးကြပါလိမ့်မယ်။ဒါပေမဲ့လူကြီးတွေကိုအဲ့ဒီမေခွန်းသွားမေးကြည့်လိုက်ရင်တော့ပြန်မလာနိုင်တော့တဲ့အဝေးကြီးကိုသွားတာပေါ့ဆိုပြီးမတင်မကြနဲ့စကားလွှဲတတ်ကြပါတယ်။ဒီလိုမရေရာမသေးချတဲ့အဖြစ်မျိုးတွေကြောင့်စိတ်ထဲမှာတည်ချင်းတရားနဲ့ပတ်သက်ပြီးဘဝင်မကြဖြစ်ရတယ်လို့တည်ချင်းတရားကိုစူးစမ်းချင်းစိတ်လဲပုံများလာတတ်ပါတယ်။တည်ချင်းတရားနဲ့ပတ်သက်ပြီးတည်ကြတဲ့အဖြစ်မရလေလေတည်ချင်းတရားကပိုကြောက်စရာကောင်းလေလေပါပဲ။အားလုံးပဲမင်္ဂလာပါရှင်။ Women's for Happiness Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဖျက်ပြပေးသွားမယ့်စာအုပ်ကတော့စာရေးဆရာ Ivan D. Yalom ရေးသားတဲ့ Staring at the Sun တရားမှာကြောက်တဲ့စိတ်ကိုမသေးခင်အနာယူနည်းဆိုတဲ့စာအုပ်နှစ်ချုပ်လေးပဲဖြစ်ပါရဲ့ရှင်။တကယ်တော့တည်ချင်းတရားနဲ့ပတ်သက်ပြီးစကားလွှဲနေခြင်းဟာတရားမှကြောက်တဲ့စိတ်ကိုမလျော့ပါစေနိုင်ပါဘူး။တည်ချင်းတရားအကြောင်းစတင်တည်ရှိတဲ့အချိန်ကစပြီးတကယ်တရားမဲ့နောက်ဆုံးထွက်သက်တိုင်အောင်တရားမှာကိုစိုးရင်ထိတ်လန့်တဲ့စိတ်ကဘဝတစ်လျှောက်လုံးတည်ရှိနေတာပါ။ဒီနေ့လေးလာရမယ် Studying at the Sun စာအုပ်မှာတော့တရားမှာကြောက်တဲ့စိတ်ကိုဘယ်လိုကိုင်တွယ်မလဲအရေးလိုလိုက်နေတဲ့အဲ့ဒီကြောက်စိတ်ကိုဘယ်လိုကျော်လွှားမလဲအစရှိတဲ့မိကွန်းတွေကိုအဖြေရှာနိုင်မှာဖြစ်ပါတယ်။ဒီစာအုပ်ရဲ့စာရေးသူ Ivan D. Yalom ဟာ Stanford တက္ကသိုလ်ရဲ့စိတ်ဝေဒနာကုသရေးဆိုင်ရာဗမုခတူဖြစ်ပြီးရှင်သန်ခြင်းတေဆုံးခြင်းနဲ့ဘဝအထိပ္ပယ်ဆိုင်ရာတွေကိုဆွေးနွေးကုသပေးနေတဲ့ Modern Existential Psychotherapy နဲ့ပဲမှာအထင်ကရပုဂ္ဂိုလ်တူဖြစ်ပါတယ်။ Yalom ဟာနှစ်ပေါင်း60နီးပါးလောက်လူနာတွေကိုဆွေးနွေးကုသပေးခဲ့သူဖြစ်တာကြောင့်သူရဲ့အတွေ့အကြုံနဲ့လေ့လာမှုတွေကိုသုံးပြီးတရားမှကြောက်တဲ့စိတ်ကိုဆွေးနွေးကုသပေးနေပုံတွေအကြောင်းဒီစာအုပ်မှာရေးသားဖော်ပြခဲ့တာဖြစ်ပါတယ်။ Starting at the Sun စာအုပ်ရဲ့အနှစ်ချုပ်မစုကိုတော့အပါတိုင်းခန်း3ခန်းဖော်ပြပေးသွားမှာဖြစ်ပါတယ်။ပထမခန်းတေချင်တရားကိုစိုးရင်ထိတ်လန့်မှုဒုတိယခန်းတရားမှကြောက်သောစိတ်ကိုရင်ဆိုင်ကျော်လွှားခြင်းတတိယခန်းပညာရှင်များ၏အခန်းကဏ္ဍအခန်းတစ်တေချင်တရားကိုစိုးရင်ထိတ်လန့်မှုတေချင်တရားဟာကလေးဘဝတွေကလူတစ်ယောက်ရဲ့ပတ်ဝန်းကျင်မှာတည်ရှိနေတာပါငငယ်တုန်းကတရက်တီ6ပြီးကြွကြတာမြင်ဖူးမယ်အဖိုးဖွားတွေကိုနာကပျောက်ကွယ်သွားတာကြုံဖူးမယ်အုံမြင့်တွေကစက်ကောင်တွေတည်ဆုံးတာကိုလည်းကြားဖူးပါလိမ့်မယ်ဒါပေမဲ့လူကြီးတွေကကလေးတွေကိုတေချင်တရားအကြောင်းပွပွလင်းလင်းသိမပြောပြတာကြောင့်တည်တက်နားလေတဲ့အရွယ်အထိတေချင်တရားကမတိစိတ်ထဲမှာပဲတိမ်မြုပ်နေတတ်ပါတယ်စစ်ကြောသက်အရွယ်ရောက်တဲ့အခါမှာလည်းစာအုပ်စာပေတွေရုပ်ရှင်တွေနဲ့ဂိမ်းတွေထဲမှာကနေတဆင့်တေချင်တရားဟာတဖန်ပြန်ထွက်ပေါ်လာပါတယ်လူကြီးဖြစ်လာတဲ့အခါမှာတော့အလုတ်အကင်တွေမိသားစုဘဝတွေကားတွေသမီးတွေနဲ့ရုန်းကန်ကြိုးစားရင်းအိုမင်းရင်ရော်လာပါတယ်အဲ့ဒီအချိန်မှာတော့ခန္ဓာကိုယ်ကကွဲလဲရှလဲဖြစ်လာသလိုကျန်းမာရေးကလည်းယိုယင်းပျက်စီးနေတာဖြစ်ပြီးတေချင်တရားကိုကြောက်ရွံ့စိုးရိမ်တဲ့စိတ်ကလည်းနောက်တစ်ကြော့ထပ်ပြီးစီးနှိပ်ဆက်လာပါတော့တယ်ဒါကြောင့်တေချင်တရားကကလေးဘဝကစပြီးကိုဘဝတစ်လျှောက်လုံးကိုလိုက်ပါလွှမ်းမိုးနေတယ်လို့ပြောရပါလိမ့်မယ်ကိုဘက်ကတတိထားမိသည်ဖြစ်စေမထားမိသည်ဖြစ်စေတေချင်တရားကတော့ကိုရဲ့မတိစိတ်ထဲမှာအမြဲတမ်းနေရာယူထားတာပါတချို့လူတွေကသူတို့ရဲ့တရားမှကြောက်တဲ့စိတ်ကိုတိုက်ရိုက်သတိပြုမိကြပေမဲ့တချို့လူတွေကတော့မတိစိတ်ထဲမှာတာကိန်းအောင်ငုတ်ကွယ်နေတတ်ပါတယ်ပေါ်လွင်ထင်ရှားမှုမရှိပဲတိမ်မြုပ်နေတဲ့တေချင်တရားကိုကြောက်ရွံ့စိုးရိမ်ပူပန်မှုမျိုးကို covered anxiety လို့ခေါ်ပြီးတိတာထင်ရှားတဲ့ကြောက်ရွံ့စိုးရိမ်မှုမျိုးကိုတော့ overdose anxiety လို့ခေါ်ပါတယ်။အဲ့ဒီ death anxiety နှမျိုးအကြောင်းကိုပုံမနာလဲလွယ်အောင်အနေငယ်ထပ်ရှင်းပြပါအောင်မယ်။တရားမှကြောက်တယ်လို့တာရိုက်ခန်းစားရသူတွေဟာသူတို့ရဲ့တိမကြောက်တဲ့စိတ်ကိုရှင်းရှင်းလင်းလင်းနားလည်သတိပြုမိနိုင်စွမ်းရှိပါတယ်။သူတို့ကတေချင်တရားနဲ့တွေ့ကြုံရချိန်မှာသူတို့ဘဝနဲ့သူတို့ကဘာကြီးတစ်ခုလုံးရုတ်တရက်ပြောက်ကွယ်သွားမှာကိုကြောက်ရွံ့တာပါ။ဘာမှမရှိတော့တဲ့အဲ့ဒီအခိုက်အတန့်မှာဘယ်ကိုသွားလို့သွားရမှန်းမသိနိုင်ခြင်းကကြောက်ရွံ့မှုကိုအမိုးဆိုးဝါးစေပါတယ်။ဒီလိုတိတာထင်ရှားတဲ့ကြောက်ရွံ့မှုမျိုးနဲ့ပတ်သက်ပြီးစာရေးသူရလွန်ဟာလူနာတယောက်ဖြစ်တဲ့အသက်32နှစ်အရွယ်အမျိုးသမီးကိုလေ့လာကြည့်နိုင်ခဲ့ပါတယ်။အဲ့ဒီအမျိုးသမီးကအိမ်နဲ့ရုံခန်းတို့လိုလုံခြုံတဲ့နေရာမျိုးတွေမှာတော့တေချင်တရားရောက်လာမှာကိုထိတ်လန့်စိုးရိမ်နေတတ်သူပါ။သူမရဲ့ဆွေမျိုးမိဘတွေမိတ်ဆွေတငယ်ချင်းတွေကိုထပ်မတွေ့ရတော့ဘူးလို့စဉ်းစားမိလိုက်တာနဲ့တေချင်တရားကိုကြောက်တဲ့စိတ်ကဖိစီးနှိပ်စက်လာတတ်ပါတယ်။အရာအလုံးတစ်ချိန်မှာပျောက်ကွယ်သွားမယ်ဆိုမှတော့ဘဝဟာဗာမြန်အတိတ်ပဲရှိတော့မှလဲဆိုတဲ့အတွေ့ကလည်းသူမကိုခြောက်လန့်နေပါတယ်
သူမရဲ့ဝိညာဉ်ထာဝရရှင်သန်နိုင်ခြင်းရှိတဲ့ဆိုတဲ့နှစ်သိမ့်မှုမျိုးကလည်းတရားမှာကြောက်တဲ့စိတ်ကိုမသက်သာစေပါဘူးတရားမှာကြောက်တဲ့စိတ်ကိုတိုက်ရိုက်မခံစားရသူတွေကတော့သူတို့ကိုယ်သူတို့တရားမှာကြောက်နေမှမရေမိကြပါဘူးဒါပေမဲ့သူတို့ရဲ့တရားမှာကြောက်တဲ့စိတ်ကအိမ်မက်ဆိုးတွေဖြစ်နေရုပ်ဖြတ်ပုံကွယ်နေတာမျိုးတော့ရှိတတ်ပါတယ်ဥပမာအားဖြင့်ရလုံရဲ့လူနာတယောက်ဟာမကြာခဏပိုက်အားလေးရှိပြီးအစာအိမ်ကိစ္စဖြစ်မှာကိုစိုးရိမ်နေသူပါ။တညမှာတော့သူဟာအိမ်မက်ဆိုးတစ်ခုမှတ်ခဲ့ပြီးအိမ်မက်ထဲမှာမိသားစုနဲ့ခီးသွားရင်ပြင်းထန်တဲ့အစာအိမ်ယောဂကြောင့်ကျန်းပြင်မှာလူလိမ့်နေရတယ်လို့မှတ်ပါတယ်။အိယာကနိုးလာချိန်မှာတော့ဒီအိမ်မက်ကသူ့အစာအိမ်ကင်ဆာနဲ့တရားမယ်ဆိုတဲ့နမိတ်ဖြစ်လိုက်မယ်ဆိုပြီးကြီးမားတဲ့စိုးရင်ထိတ်လန့်မှုကာလရှိကြာဖြစ်ပေါ်ခဲ့ပါတော့တယ်။တကယ်တော့လူသားတွေရဲ့အိမ်မက်ဆိုအများစုဟာတရားမှာကြောက်တဲ့စိတ်ကိုကိုစားပြုနေတတ်ပါတယ်။ဥပမာအားဖြင့်အိမ်မက်ထဲမှာလူသက်သမားလိုက်လို့ထွက်ပြေးတာအမြင့်ကပြုတ်ကြတာယောဂကြီးကြီးမားမားဖြစ်တာဒီကနီးဖြစ်တာအဆရှိတဲ့အိမ်မက်ဆိုးတွေပါသတင်းဆိုးတစ်ခုခုကြားလိုက်ရတာတငယ်ချင်းတယောက်ယောက်အနာမကျန်းဖြစ်တာချစ်သူခင်သူတွေဆုံးပါသွားတာတို့လိုအချိန်မျိုးတွေမှာလည်းအသက်ရှင်တန်ခြင်းရဲ့အသေးပဲကိုလီလီနက်နက်ပြန်သုံးသပ်မိပြီးအိမ်မက်ဆိုးမှတ်တာတွေဖြစ်တတ်ပါတယ်ဒါတွေအားလုံးကသိချင်းတရားကိုတွယ်ဝိုက်တော်နီးနဲ့စိုးရင်ထိတ်လန့်နေတဲ့လက္ခဏာတွေပါပဲတခါတလေကြတော့လေဘဝမှာပအကြောင်းရင်းမှမရှိဘဲနဲ့စိုးရင်ပူပန်နေတာမျိုးရှိတတ်ပါသေးတယ်ရလုံရဲ့အဆိုအရတော့အဲ့ဒီစိုးရင်ပူပန်မျိုးဟာတရားမှာကြောက်တဲ့စိတ်ပေါ်အခြေခံတာမျိုးဖြစ်နိုင်တယ်လို့သိရပါတယ်ဒါကြောင့်အလိုလိုနေရင်စိုးရင်တော့ကတွေဖြစ်နေတယ်ဆိုရင်တရားမှာကြောက်တဲ့စိတ်လွှမ်းမိုးနေသလားလို့ကိုမိကွန်းထုတ်ကြည့်တင်ပါတယ်ဒါနဲ့ပတ်သက်ပြီးဆူဆမ်လို့ခေါ်တဲ့လူနာတူအကြောင်းကိုဥပမာပေးထားပါတယ်ဆူဆမ်ဟာအရန်တော်တဲ့စင်ကရောက်ဖြစ်ပြီးဘဝမှာအေးချမ်းသာရစွာနဲ့ဖြစ်တတ်နေသူတယောက်ပါဒါပေမဲ့ဒီနေ့မှာတော့သူသားဟာမူရစ်ဆေးဆွဲသုံးဆွဲမှုနဲ့အဖမ်းခံရပြီးထောင်ကျသွားပါတယ်အရင်ကတီတီပတ်သက်အမြဲဝတ်နေတဲ့အမြဲနေတတ်တဲ့ဆူဆမ်ဟာရလုံရဲ့စေကံကိုရောက်လာချိန်မှာတော့တော်တော်လေးဖျို့ဖျဲဖြစ်နေပါပြီသူမဟာလျက်စတိုက်ငိုကြွေးထားသလိုနှစ်20အတွင်းပထမဆုံးချိန်ဖြင့်အလုပ်သွားဖို့ပြက်ကွက်ခဲ့ပါတယ်။အာသမီထောင်ကြရင်မိဘတိုင်းရင်ကွဲပလက်ဖြစ်ရတဲ့တဘာဝဆိုပေမဲ့ဆူဆန်မြက်သားဟာပထမဆုံးအကြိမ်မူရစ်ဆေးသုံးတာမဟုတ်ပဲအရင်တုန်းကလည်းမူရစ်ဆေးမှုနဲ့မကြာခဏဆိုသလိုအဖမ်းခံရပြီးအစိုးရရဲ့ပြန်လည်ထူထောင်ရေးစီစဉ်တွေကိုဝင်ရောက်ခဲ့ဘူးသူပါ။ဒါကြောင့်ဆူဆန်ဒီလိုဖြစ်နေတာဟာနည်းနည်းလေးတော့အကဲပိုလွန်နေတယ်လို့ပြောရပါလိမ့်မယ်။ဆူဆမ်ကိုကုသဆွေးနွေးပေးချိန်အတွင်းမှာရလုံကသူမရဲ့လေပင်ကပတိတစ်ခုကိုတတိထားမိလိုက်ပါတယ်။ဒါဟာလေပင်တင်းတင်းရင်ရင်ဖြစ်အောင်လာပါဆိုင်ရာခွဲစိတ်ပြုလုပ်မှုလုပ်ထားတာဖြစ်ပြီးဒီခွဲစိတ်ပြုပြင်မှုကိုသူမရဲ့အသက်60ပြည့်နှစ်မွေးနေ့လက်ဆောင်အဖြစ်သတ်မှတ်ထားတာဖြစ်တယ်လို့ဆူဆန်ကဆိုပါတယ်။ဆူဆန်ကသူမရဲ့ခန္ဓာကိုအိုမင်းရော်လာတာကိုကြည့်ရတာစိတ်မချမ်းသာဘူးလို့လည်းဝန်ခံခဲ့ပါတယ်။ဒါကြောင့်ရလုံဟာဆူဆန်ရဲ့စိုးရင်ပူပန်မှုဟာသူသားကိစ္စတစ်ခုတည်းကြောင့်မဟုတ်ကြောင်းသတိထားမိခဲ့ပြီးကိုစိတ်ကိုတေချာပြန်ဆန်းစစ်ဖို့အကြံပေးခဲ့ပါတယ်။နောက်ပိုင်းမှာတော့ဆူဆန်ကသူမရဲ့ပူပန်မှုတွေဟာအချိန်ကုန်လွန်မှုနဲ့အသက်အရွယ်ကြီးမြင့်မှုတွေကြောင့်ဖြစ်လာတယ်လို့သတိထားမိတာခဲ့ပါတယ်။သူမတည်ဆုံသွားချိန်မှာသူမရဲ့စီးပွားရေးလုပ်ငန်းတွေကိုတားဖြစ်သူကလက်လွဲယူနိုင်စွမ်းမရှိမှာကိုရောသူမရဲ့တည်ခြင်းတရားကိုပါဆူဆန်ကကြောက်ရွံ့နေခဲ့တာပါ။ဆူဆန်ဟာသူမရဲ့နေကစိုးရင်တော့ကတွေရဲ့အကြောင်းရင်းမှန်ကိုသိလိုက်ရပြီးချိန်မှာစိုးရင်တော့ကတွေရောပါတတ်သွားခဲ့ပါတယ်။အကောင်ဘက်ကနေကြည့်မယ်ဆိုရင်လည်းဒီဖြစ်ရကြောင့်သူမရဲ့ဘဝကိုပြန်လည်တုံ့တက်လာမိပြီးသူတကယ်လှုပ်ချင်တဲ့အရာတွေကိုသာရွေးချယ်လုပ်ကိုင်မှုစီမံကိန်းဆွဲလာနိုင်တာကိုတွေ့ရပါတယ်။အခုဆိုရင်တော့တည်ခြင်းတရားကိုကြောက်တဲ့စိတ်ဟာငယ်ကလေးကကြရှိနေကြတဲ့တခါတလေရုပ်ပြက်ပုံကွယ်နေတဲ့ကြောင်းကိုနားလည်သဘောပေါက်လောက်ပါပြီ။ဘယ်သူမှရှောင်လွဲလို့မရနိုင်တဲ့တည်ခြင်းတရားကိုတည်တည်ငြိမ်ငြိမ်နဲ့ဘလို့ရင်ဆိုင်တင်တယ်လဲဆိုတာကိုတော့နောက်လာမယ့်အခန်းတွေမှာဖော်ပြသွားမှာဖြစ်ပါတယ်။အခန်းနဲ့တရားမှာကြောက်သောစိတ်ကိုရင်ဆိုင်ကြော်လွှားခြင်းလီရိုဒိုစထရိုင်းရဲ့ War and Peace စာအုပ်ထဲကဖီယာလို့ခေါ်တဲ့ဇာတ်ကောင်ဟာတည်တံကြခံပြီးချိန်မှာတော့သူရဲ့စိတ်ဝိညာဉ်ကိုရှာဖွေတွေ့ရှိခဲ့တာပါ။သူဟာနောက်ပိုင်းမှာတည်တံကနေလွတ်မြောက်ခဲ့ပေမဲ့သူမျက်စိရှိမှတနက်နဲ့ပြည့်ပြီးတည်တံစီစဉ်ခဲ့ရတဲ့သူတွေကိုတွေ့ခဲ့ပါတယ်။ထောင်ကလွတ်လာပြီးနောက်မှာဖီယာဟာဘဝကိုရည်ရွယ်ချက်ရှိနဲ့စိတ်အားထက်တန်ချက်တန်းနိုင်သူတရားဖြစ်လာခဲ့ပါတယ်။တည်ခြင်းတရားနဲ့အရန်နီးကပ်ခဲ့တဲ့အတွေ့အကြုံကသူ့ကိုတက်ကြွပြီးတိုးတက်မှုရှိတဲ့လူတစ်ယောက်အဖြစ်ပြောင်းလဲသွားစေတာပါ။အဲ့ဒီလိုအခိုက်အတန့်မျိုးတွေကိုလူတစ်ယောက်ရဲ့ရှင်သန်လို့ထားလာအောင်လှုပ်ဆော်ပေးနိုင်တဲ့ awakening moment လို့ခေါ်ကြပါတယ်။ awakening moment တွေဟာတမန်ရှင်သန်မှုပုံစံတွေကနေထွက်ပြီး
ကိုဘဝရဲ့တန်ဖိုးနဲ့ရွယ်ချက်တွေကိုမေကွန်းထော်လာတတ်အောင်လှုပ်ဆော်ပေးတဲ့အခိုက်အတန့်လေးတွေပါအဲ့ဒီလို awakening moment တွေဟာတေချင်းတရားကိုပုံပွင့်လင်းလင်းဆိုင်နိုင်မှုလည်းထောက်ကူပေးပါတယ်တမန်လူတွေကတော့ဝတ္ထုတွေကစက်ကောင်လို့ဒေခါနီးချီနေမျိုးနဲ့ကြုံရဖို့တိတ်မဖြစ်နိုင်ပါဘူးဒါပေမဲ့ကိုချစ်ရတဲ့သူတွေကိုဆုံးရှုံးလိုက်ရလို့ပူဆွေးဝမ်းနဲ့နေရတဲ့အချိန်တွေဆုံးဖြတ်ချက်ကြီးကြီးမားမားချမှတ်လိုက်ရတဲ့အချိန်တွေနဲ့ဘဝကိုအပြောင်းလဲဖြစ်သွားစေမဲ့အခိုက်အတန့်တွေဟာ awakening moment တွေပါပဲတမန်အဖြစ်ဂျူလီယာလို့ခေါ်တဲ့အသက်49နှစ်အရွယ်အမျိုးသမီးတူကိုလေ့လာကြည့်နိုင်ပါတယ်ဂျူလီယာဟာအရန်ခင်နဲ့တငယ်ချင်းတယောက်တည်ဆုံသွားမှုကြောင့်ကာလရှည်ကြာဝမ်းနဲ့ကြေကွဲနေရသူပါနောက်ပိုင်းမှာဂျူလီယာဟာခနာကိုမှာနာကျင်ကြိုက်ခဲမှုလေးနည်းနည်းဖြစ်မှာကိုတောင်ကြောက်ရွံ့လာပါတယ်တဖြည်းဖြည်းနဲ့သူမဟာ hypochondria လို့ခေါ်တဲ့ကျမကြီးကိုအစိုးရလွန်သူတရားဖြစ်လာတာကိုတွေ့ရပါတယ်ဒီလက္ခဏာတွေအလုံးဟာသူမရဲ့တငယ်ချင်းတည်ဆုံသွားတဲ့အပေါ်အခြေခံနေတာဖြစ်ကြောင်းကိုလည်းရလုံငါသတိထားမိခဲ့ပါတယ်။အကြံပေးဆွေးနွေးမှု counseling ကြီးတဲ့ချိန်မှာတော့တည်ချင်းတရားဆိုတာကြောက်စရာမဟုတ်မဲဂျူလီယာတယောက်နားလည်ခဲ့ပြီးသူမရဲ့ဘဝကိုအတိတ်ပဲပြပြဝဝနောင်တကင်ကင်းနဲ့ရှင်တန်နိုင်ခဲ့တာတွေ့ရပါတယ်။တည်ချင်းတရားနဲ့ဂျုံဆောင်ရချင်းသာမကအလုပ်တည်ရတာအိမ်အောင်ပြူတာခလေးယူတာစရှိတဲ့အရေးပါတဲ့ဘဝအခိုက်အတန့်တွေဟာawakening moment တွေဖြစ်နိုင်ပါတယ်။မွေးနေ့ပွဲတွေနှစ်ပတ်လည်ပွဲတွေကျောင်းသားဟောင်းတွေ့ဆုံပွဲတွေဟာလည်းဘဝကိုပြန်လည်သုံးသပ်ဆင်ခြင်မိစေတဲ့ awakening moment တွေအဖြစ်အထောက်ပံ့ပေးနိုင်ပါတယ်။တေချင်းတရားနဲ့ပတ်သက်တဲ့အတွေးခေါ်တွေနဲ့ idea တွေမှာလည်းတရားမှာကြောက်တဲ့စိတ်ကိုကျော်လာနိုင်စေဖို့အတွက်လက်နက်ကောင်းတစ်ခုပါပဲ။ဥပမာအားဖြင့်စာရေးသူရလုံးဟာသူစီလာတဲ့လူနာတွေကိုဂရိတွေးခေါ်ပညာရှင်Epicurus ရဲ့ idea တွေကိုမိတ်ဆက်ပေးလို့ရှိပါတယ်။ Epicurus ရဲ့အဆိုအရငွေကြေးနဲ့ကြကြမှုတို့လိုထာဝရတည်မြဲမယ်လို့ထင်ရတဲ့ရုပ်ဝတ္ထုတွေဟာလည်းတစ်ချိန်မှာအပြီးတိုင်ပျောက်ကွယ်ရမယ်လို့သိရပါတယ်။ရုပ်ခန္ဓာကိုယ်ကြီးတည်ဆုံးသွားပြီးချိန်မှာတော့နောင်ဘဝတွေဝိညာဉ်တွေမရှိဘူးလို့ Epicurus ကဆိုပါတယ်။တည်ပြီးနောက်စိတ်ဝိညာဉ်မရှိတော့ဘူးဆိုမှတော့တည်ခြင်းတရားကိုဘာမှသိကူးဆိုင်နေစရာမလိုတော့ပါဘူး။ဒီ idea အရဆိုရင်ဗရာရေးဆုံးမတွေမှာပါတယ်ငရဲပြည်မှာအပြစ်ပေးခံရမယ်ဆိုတာမျိုးတွေကလည်းကိုယ့်ကိုထိခိုက်မှုရှိမှာမဟုတ်တော့ပါဘူးတည်တယ်ဆိုတာမမွေးခင်ကလိုအခြေအနေမျိုးကိုပြန်ရောက်သွားရုံလေးပဲရှိတာကြောင့်တည်ခြင်းတရားကိုသွေးပူနေစရာမလိုဘူးလို့ပြောရမှာဖြစ်ပါတယ်တရားမှာကြောက်တဲ့စိတ်ကိုရော့နေစေပြီးပစ္စုပန်မှာပျော်ရွှင်စေနိုင်တဲ့အခြားသောအသွေးခေါ်ပညာရှင်တွေရဲ့ idea တွေလည်းအများကြီးရှိပါသေးတယ်ဥပမာအားဖြင့်စာရေးဆရာဂျွန်ဂါနယ်ရဲ့ဝတ္ထုထဲမှာလောကမှာအရာရာတိုင်းကွယ်ပြောက်သွားရစမြဲဖြစ်ပြီးအစားထိုးစရာတွေလည်းအမြဲတမ်းထွက်ပေါ်နေတဲ့ဆိုတဲ့စကားမျိုးပါဒီစကားစုမျိုးဟာတေချင်းတရားအပါဝင်ကိုဘဝရဲ့အကန့်အသတ်တွေကိုသတိပြုမိလာစေပြီးလက်လွတ်တဲ့အရာတွေကိုလက်လွတ်နိုင်ရမှာဖြစ်ပြီးကြောင်းသင်ကြားပေးပါတယ်ဂျာမန်တွေးခေါ်ပညာရှင်နီချယ်ရဲ့သင်္ကန်ချမာကိုချစ်မြတ်နိုးပါဆိုတဲ့ဆောင်းပုဒ်ဟာလည်းအသက်ရှင်နေစဉ်မှာကိုချစ်မြတ်နိုးတဲ့ဘဝကိုတည်ဆောက်နိုင်စေဖို့အတွက်တိုက်တွန်းချက်တစ်ခုဖြစ်ပါတယ်နောက်ထပ်ဂျာမန်တွေးခေါ်ပညာရှင်တဦးဖြစ်တဲ့ရှုပင်ဟောင်ဝါကတော့ငါမှာပါရှိလဲငါမှာလူတွေရဲ့အမြင်မှာဘလို့လူတယ်ငါဟာပါလဲဆိုတဲ့မိကွန်းတုံးခုကိုကိုဘဘာရာကိုပြန်မိခိုင်းပါတယ်ဒီမိကွန်းတွေဟာငွေတွေကုန်တွေနဲ့ကြွကြားမှုတွေနောက်လာရင်ဘဝအတိတ်ပဲပျောက်ဆုံးနေတဲ့သူတွေကိုတော့အပြောင်းလဲတွေဖြစ်နိုင်တဲ့မိကွန်းတွေပါပဲနောက်ထပ်အတွေးခေါ်တစ်ခုကတော့ rippling effect လို့ခေါ်တဲ့ဘန်ကီရိုက်ခတ်ခြင်း idea ဖြစ်ပါတယ်ကြောက်တုံးတုံးကိုရေထဲပစ်ချလိုက်တဲ့အခါလိုင်းကရထားပြီးတရားမှုဖြစ်သွားသလိုအသက်ရှင်ချိန်မှာပြုလုပ်လိုက်တဲ့အရာတိုင်းကလည်းနောက်နှစ်ပေါင်းများစွာနှစ်ပေါင်းမျိုးဆက်ပေါင်းများစွာတိုင်အောင်တရားမှုရှိပါတယ်ဒီ idea ဟာလူနာအများစုကိုစိတ်သက်သာရအောင်ကူညီပေးနိုင်တယ်လို့လည်းရလုံကအတွေ့အကြုံရသိရပါတယ်လူသားမျိုးနဲ့ရဲ့စင်ဆက်မပြတ်ဖြစ်တည်မွေးဖွားလာတဲ့ထဲမှာလိုင်းကရရိုက်ခြင်းသဘောတရားတွေပါဝင်နေပါတယ်ဥပမာအားဖြင့်ကိုယ့်ရဲ့မျိုးရိုးဗီဇကိုသားသမီးတွေစီလက်ဆင့်ကမ်းခြင်းဟာကိုအနာဂတ်အတွက်မြုပ်နှံထည့်သွင်းလိုက်တဲ့ပုံစံတစ်မျိုးပါပဲကြီးကျယ်ခမ်းနားတဲ့ဝတ္ထုဇာတ်လမ်းတွေဟာလည်းစာရေးသူတွေတည်ဆုံသွားချိန်မှာတော့စာဖတ်သူတွေရဲ့နှလုံးသားတွေကိုစိတ်ဝင်နေနိုင်ပါတယ်လူအဖွဲ့အစည်းရဲ့ယဉ်ကျေးမှုတလေထုံတန်းတွေစီမင်းဥပဒေတွေဟာလည်းနောက်လာမယ့်မျိုးဆက်တွေကိုတရားမှုရှိနေအောင်ပါလူတယောက်ချင်းအနေနဲ့ပြောရရင်လည်းကိုလှုပ်လိုက်တဲ့အပြုအမူကိုယ့်ရဲ့အတည်ဉာဏ်ကိုယ့်ရဲ့ကိုကျင့်သိက္ခာနဲ့လက်ညွှန်ပြသမှုတွေအားလုံးဟာနောက်မျိုးဆက်တွေအပေါ်တရားမှုရှိနေပါလိမ့်မယ်။ဒါကြောင့်ကိုတီးတီဖြစ်စေမတီးတီဖြစ်စေ
ကိုတေပြီးတဲ့နောက်မှာကိုချေရလက်ရာတွေကကြန့်ရှိနေအောင်မှာဖြစ်ပါတယ်ရှင်တန်နေစင်မှာကိုလှုပ်ခဲတာတွေကကိုရဲ့လက်ရာတွေခြေရာတွေကိုအတိတ်ပဲပြေဝပြီးတန်ဖိုးရှိနေအောင်ကြိုးစားဖို့ပါပဲရလုံးရဲ့ဒူနာတယောက်ဖြစ်တဲ့ဘာဘရာဆိုတဲ့မြို့သမီးဟာလည်းကြရဲရိုက်ခြင်း idea ကိုလက်ခံကျင့်သုံးပြီးချိန်မှာတရားမှကြောက်တဲ့စိတ်ရှော့ကျသွားတာကိုတွေ့ရပါတယ်။တစ်ချိန်မှာဘာဘရာဟာနှစ်30ကျော်လောက်ဝေကွနေခဲ့တဲ့ကျောင်းနေဖက်တွေရဲ့တွေ့ဆုံပွဲကိုတွားရောက်ခဲ့ပါတယ်။အဲ့ဒီပွဲမှာကျောင်းနေဖက်တငယ်ချင်းတွေကဘာဘရာစီပြေးလာပြီးဖနှန်းကြရင်ကျောင်းတို့ကသူမရဲ့အကြံပေးလမ်းညွှန်မှုတွေကသူတို့ရဲ့ဘဝအတွက်အရန်ကျိုးရှိကြောင်းပြောဆိုခဲ့ပါတယ်။သူမရဲ့အကြံပေးချက်နဲ့လမ်းညွှန်ချက်တွေကအခြားသူတွေရဲ့ခေါင်းထဲမှာဒီလောက်အကြာကြီးဆွဲကြံနေမယ်ဆိုတာသိလိုက်ရတဲ့အချိန်မှာဘာဘရာကိုယ်တိုင်လည်းအားတင်ခဲ့ရပါတယ်။အဲ့ဒီအချိန်မှာသူမဟာ Rebelling လို့ခေါ်တဲ့လိုင်းကျဲရိုက်မှုကိုနားလည်သဘောပေါက်သွားပြီးတရားမှာတွေးကြောင်းနေမဲ့အစားအသက်ရှင်နေချိန်မှာလူတွေကိုကျင်နာမှုပြုဆိုင်မှုပူညီမှုနဲ့ချမျက်နှာမှုတွေပုံမပြုလုပ်သွားဖို့ဆုံးဖြတ်လိုက်ပါတော့တယ်။ Positive psychology နဲ့ပဲရဲ့လိလာမှုတွေအရ intimate relationship လို့ခေါ်တဲ့ယဉ်ကျေးမှုချွေတဲ့လူမှုဆက်ဆံရေးတွေဟာတေချင်တရားကိုရင်ဆိုင်နိုင်အောင်ကူညီပေးနိုင်တယ်လို့သိရပါတယ်။တေချင်တရားဟာအရန်ထီးကျန်ဆန်ပြီးကိုအခြားလူတွေနဲ့ခွဲခွာရစေပါတယ်။ဒါကြောင့်မိသားစုဝင်တွေမိတ်ဆွေတငယ်ချင်းတွေကိုအနားမှာရှိနေခြင်းဟာသူတို့ထံရင်ဖွင့်လိုက်ခြင်းတို့ဟာတရားမှကြောက်တဲ့စိတ်ကိုအများကြီးတသားစေနိုင်ပါတယ်။တနည်းအားဖြင့်အခြားလူတွေနဲ့နှက်ဆိုင်တဲ့ဆက်ဆံရေးတွေကိုတတိထားဖန်တီးဖို့လိုတယ်လို့ပြောရမှာဖြစ်ပါတယ်။ယင်းဤကြောင့်ဝင်တဲ့ပေါင်းတင်ဆက်ဆံရေးတည်ဆောက်နိုင်မှုစွမ်းအားအကြီးဆုံးလက်နက်က empathy လို့ခေါ်တဲ့စာနာနားလည်မှုပါပဲ။စာနာနားလည်မှုဟာပေါင်းတင်ဆက်ဆံရေးတွေခိုင်မြဲအောင်ကော်လိုကပ်ပေးထားနိုင်ပြီးတစ်ဖက်သားရဲ့ခံစားချက်တွေကိုလေးလေးနက်နက်နားလည်စေနိုင်ပါတယ်။တေချင်တရားနဲ့ပတ်သက်ပြီးကိုယ့်ရဲ့နာကျင်ခံစားရမှုတွေကြောက်ရွံ့မှုတွေကိုကိုချစ်ခင်ရင်းနှီးတဲ့လူတွေနဲ့မျှဝေပြောဆိုနိုင်မယ်ဆိုရင်စိတ်သက်သာရစေနိုင်ပါတယ်။လူအများစုကတော့တေချင်တရားအကြောင်းမဆွေးနွေးချင်ကြတာကြောင့်စကားလွဲကြပါလိမ့်မယ်။ဒါပေမဲ့ကိုစီမှာတေချင်တရားနဲ့ပတ်သက်ပြီးစိုးရင်ထိတ်လန့်မှုတွေရှိနေတဲ့ဆိုတာကိုပွပွင့်လင်းလင်းပြောပြပြီးသူတို့နဲ့စကားပြောဆိုခြင်းကကိုစိတ်သက်သာရစေနိုင်ကြောင်းရှင်းပြပြောဆိုတင်ပါတယ်။မိသားစုဝင်တွေမိတ်ဆွေတငယ်ချင်းတွေကမကသက်ဆိုင်ရာလူမှုအတိုင်းအဝန်လေးတွေနဲ့ချိတ်ဆက်လို့ရပါတယ်။ဥပမာအားဖြင့်ကင်ဆာယောဂသည်တွေအချင်းချင်းရင်ဖွင့်လို့ရမယ့် group လေးတွေလိုမျိုးပါ။ဒီလိုဖွဲ့လေးတွေမှာကိုယ့်ရဲ့ပျော်ရွှင်စရာခိုက်တန့်တွေကိုမျှဝေနိုင်တယ်လို့နာကျင်မှုတွေထီးကျန်မှုတွေနဲ့စိုးရင်တော့ကတွေကိုလည်းရင်ဖွင့်လို့ရပါတယ်။ဒီလိုလူသားချင်းချိတ်ဆက်မှုလေးတွေဟာကိုယ်အတွင်းစိတ်မှာခံစားနေရတဲ့ဆင်းရဲဒုက္ခတွေကိုသက်သာစေပြီးလက်ကျန်သက်တမ်းကိုအရေးသွေးမြင့်မြင့်ရှင်သန်ဖြတ်သန်းနိုင်အောင်ကူညီပေးပါလိမ့်မယ်။တခါတလေကြတော့လေအခြားလူတယောက်ကကိုနားမှာရှိပေးနေုံနဲ့စိတ်သက်သာရတာမျိုးလည်းရှိတတ်ပါတယ်။အဲ့လိုလူကကိုလိုအပ်ချိန်တိုင်းမှာကိုနှွေးချွေးမှုနဲ့စိတ်သက်သာရမှုတွေပေးစွမ်းနိုင်ပါလိမ့်မယ်။ဒါနဲ့ပတ်သက်ပြီး Alice လို့ခေါ်တဲ့ရလုံမြင့်လူနာတဦးကိုလေ့လာကြည့်နိုင်ပါတယ်။ Alice ကဘိုးဘရိတ်တာကိုရွှေ့ပြောင်းနေထိုင်ရချိန်မှာစောက်တီယာမယားဖြစ်ခဲ့ပြီးရလုံစီကိုဖုန်းခေါ်ခဲ့ပါတယ်။တယ်လီဖုန်းနဲ့အရေးပေါ်ကုသဆွေးနွေးပြီးချိန်မှာတော့ Alice ဟာအရန်စိတ်လှုပ်ရှားနေခဲ့ပေမဲ့ရလုံကတော့အသက်နိုင်ဆုံးစူးစမ်းပြီးနှစ်သိမ့်ဆွေးနွေးပေးခဲ့ပါတယ်။ Alice လိုအပ်ချိန်တိုင်းမှာကူညီပေးဖို့အသင့်ရှိနေမှာဖြစ်ကြောင်းရလုံကနှွေးထွေးကျင်နာတဲ့စကားလုံးတွေနဲ့ပြပြခဲ့သလိုတေချင်းတရားဆိုတာကလည်းဘယ်သူမှရှောင်လဲလို့မရတဲ့အရာဖြစ်ကြောင်းရှင်းပြပြောဆိုခဲ့ပါတယ်။သူလိုအပ်ချိန်တိုင်းမှာရလုံရှိနေလိုက်မယ်ဆိုတဲ့ယုံကြည်မှုကြောင့်Alice ရဲ့စိတ်ဟာတဖြည်းဖြည်းနဲ့ပြန်လည်တည်ငြိမ်သွားခဲ့တာကိုတွေ့ရပါတယ်။ခုဆိုရင်တော့တရားမှကြောက်တဲ့စိုးရင်စိတ်ကိုရော့ပါတတန်စင်နိုင်မဲ့နီလန်းကောင်းတွေကိုလေ့လာခဲ့ပြီးပါပြီ။တရားမှစိုးရင်ပူပန်တဲ့ deep anxiety ဝေဒနာရှင်တွေဟာစိတ်ဆရာဝန်နဲ့ဆွေးနွေးတိုင်ပင်ဖို့လိုအပ်ပါသလား။ဆရာဝန်တွေဘက်ကရောဘလို့ဆွေးနွေးအကြံပေးမှုတွေပြုလုပ်ပေးတင်တယ်လဲဆိုတာနောက်လာမယ့်အခန်းတွေမှာဆက်လက်ဖော်ပြသွားမှာဖြစ်ပါတယ်။အခန်း3ပညာရှင်များရဲ့အခန်းကဏ္ဍတရားမှကြောက်တဲ့စိတ်ကိုတွန်းလှန်နိုင်ဖို့အတွက်စိတ်ပိုင်းဆိုင်ရာဆွေးနွေးကုသမှုပေးတဲ့ psychiatrist တွေဟာလည်းအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်။တကယ်လို့ရှေ့အခန်းမှာပြောခဲ့သလိုမိသားစုနဲ့မိတ်ဆွေတငယ်ချင်းတွေကိုရင်ဖွင့်နိုင်မယ်ဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ဆွေးနွေးဖို့လိုအပ်နေဆဲဖြစ်တယ်လို့ပြောရမှာပါပဲ။အထူးသဖြင့်လူနာရဲ့စိတ်ထဲကစိုးရင်တော့ကတွေကတကယ်လက်တွေ့ဘဝကိုတရားမှုရှိလာတဲ့အခါမျိုးတွေမှာဆွေးနွေးကုသမှုခံယူသင့်ပါတယ်။ဆရာဝန်တွေဟာလူနာတွေရဲ့လက်ရှိပစ္စုပန်အခြေအနေနဲ့အပြုမှုပေါ်မူတည်ပြီးလိုအပ်ရင်လိုအပ်သလိုအကြံပေးဆွေးနွေးမှု counseling ချက်ချင်းပြုလုပ်ပေးနိုင်စွမ်းရှိကြသူတွေပါ
ရလုံကတော့ဆရာဝန်နဲ့ counseling ပြုလုပ်တဲ့အခန်းဟာလူနာတွေရဲ့ကဘာငယ်လေးတစ်ခုနဲ့အလားတူတယ်လို့ဆိုပါတယ်။ counseling လုပ်ချိန်အတွင်းမှာပြုမှုလိုက်တဲ့လူနာရဲ့အပြုမှုတွေကသူတို့ရဲ့ပြင်ပကဘာကိုထင်ဟပ်ဖော်ပြနိုင်ပါတယ်။ဆရာဝန်တွေကအဲ့ဒီလိုတုံ့ပြန်မှုတွေကိုကြည့်ပြီးလူနာရဲ့မူမှန်မမှန်ကိုခေါ်ထုတ်နိုင်အောင်ကြိုးစားကြတာပါ။ဒီလိုဆွေးနွေးအကြံပေးမှုလေးတွေပြုလုပ်ပေးခြင်းအပြင်လူနာအတွက်လုံခြုံတဲ့ပတ်ဝန်းကျင်တစ်ခုဖန်တီးပေးရရောက်ပြီးပြဿနာကိုအဖြေရှာဖို့အတွက်အရေးစွန့်ကြိုးစားမှုတွေကိုလည်းပြုလုပ်နိုင်စွမ်းရှိလာနိုင်ပါတယ်။ဒါပေမဲ့ကုထုံးပညာရှင်သရပစ်တရားဟာလူနာရဲ့တုံ့ပြန်မှုတွေကိုတတိပြုအာယုံခံနိုင်စွမ်းကောင်းမွန်ဖို့လိုအပ်ပါတယ်။အကြံပေးဆွေးနွေးမှုပြုလုပ်နေစဉ်အတွင်းမှာလူနာပြောတဲ့စကားနဲ့လူနာရဲ့တုံ့ပြန်ပုံတွေကိုတေချာအာယုံစိုက်ရမှာဖြစ်တယ်လို့လူနာရဲ့လက်တွေ့ဘဝမှာအလားတူဖြစ်ရမျိုးနဲ့ကြုံနေရသလားဆိုတာလေ့လာကြည့်ရမှာဖြစ်ပြီးပြဿနာဖြေရှင်းနိုင်မယ့်နည်းလမ်းကိုရှာဖွေပေးရပါမယ်။ဒါမှသာဆွေးနွေးကြံပေးချိန်အတွင်းမှာပြုလုပ်လိုက်တဲ့ပြောင်းလဲတွေကလူနာရဲ့ပြင်ပကဘာတွေကိုဖြည်းဖြည်းချင်းစိတ်ဝင်သွားမှာပါ။ဆရာဝန်တွေဟာကိုယ်စိတ်ထဲမှာဖြစ်နေတဲ့လက်တလောခံစားချက်တွေကိုကိုယ်တိုင်နားလည်ရမှာဖြစ်ပြီးလူနာကိုဓမ္မဒိဋ္ဌံကြကြဖလိုက်မှုမရှိဘဲအကဲဖြတ်နိုင်ရဲ့လားဒါမှမဟုတ်ကိုယ့်အထင်မြင်နဲ့ဖလိုက်ဆုံးဖြတ်မှုတွေလုပ်နေမိသလားကိုမေးခွန်းထုတ်ဖို့လိုပါတယ်။ကုသမှုခံယူကြတဲ့အခါလူနာဘက်ကဆရာဝန်ကိုအထင်လဲမားနေတာမျိုးရှိတတ်သလိုဆရာဝန်ဘက်ကလည်းလူနာအပေါ်အမြင်မာနေတာမျိုးရှိနိုင်တာကြောင့်ဆရာဝန်တွေဟာကိုယ်ခံစားချက်ကိုတည်တည်ချာချာသုံးသပ်ဆင်ခြင်ပြီးဖလိုက်မာယွမှုတွေမဖြစ်အောင်ကြိုးစားသင့်ပါတယ်။အကြံပေးဆွေးနွေးမှုတွေကိုတည်တည်ငြိမ်ငြိမ်နဲ့အကောင့်ဘက်တက်ရောက်နိုင်မှုအတွက်အရေးကြီးတဲ့အချက်တစ်ချက်ကတော့ဆရာဝန်နဲ့လူနာကြားမှာအပြန်အလှန်ယုံကြည်မှုတည်ဆောက်ဖို့ပါပဲဒီလိုယုံကြည်မှုရဖို့အတွက်ဆရာဝန်တွေဘက်ကလည်းကိုယ့်အကြောင်းကိုလူနာထံဖွင့်ပြောပြဖို့လိုပါတယ်ဆရာဝန်တွေဟာကုသမှုနဲ့ပတ်သက်တာကိုပွင့်ပွင့်လင်းလင်းဖွင့်ပြောနိုင်တယ်လို့ကိုယ့်ရဲ့ပြင်ပဘဝတွေကအကြောင်းအရာတွေကိုလည်းဖွင့်ဟပြောဆိုနိုင်ပါတယ်ဆရာဝန်တွေဘက်ကကုထုံ therapy ရဲ့ရည်ရွယ်ချက်ကြာမြင့်နိုင်ချိန်နဲ့ညှော်လင့်ထားတဲ့ရလဒ်တွေကိုပွင့်လင်းမြင်သာမှုရှိထုတ်ဖော်ပြောဆိုထားမယ်ဆိုရင်လူနာတွေဘက်ကသူတို့ရဲ့စိတ်ပိုင်းဆိုင်ရာကိုကြိုတင်ပြင်ဆင်ထားနိုင်မှာဖြစ်တယ်လို့နှစ်ဦးနှစ်ဖက်ပွင့်လင်းမှုရှိတဲ့ဆက်ဆံရေးလမ်းကြောင်းတစ်ခုကိုလည်းတည်ဆောက်နိုင်စေပါလိမ့်မယ်။လူနာရဲ့အခြေအနေကိုလိုအပ်ချက်တစ်ခုလိုပုံကွက်ထားမယ့်အစားပွင့်လင်းယူသားမှုအခြေခံပြီးအကြံပေးဆွေးနွေးမယ်ဆိုရင်ရလဒ်တွေကိုပုံမကောင်းလာနိုင်စေတယ်လို့စာရေးသူကအကြံပြုထားပါတယ်။ကုထုံးပညာရှင်ဘက်ကသူတို့ရဲ့ဘဝအတွေ့အကြုံတွေအကြောင်းလူနာကိုဖော်ထုတ်အားပေးခြင်းဟာလည်းလူနာရဲ့စိတ်ကိုတတောင့်တတာရှိစေပြီးကုသမှုရလဒ်ကိုတိုးတက်စေနိုင်တဲ့နည်းလမ်းကောင်းတစ်ခုပါဒါပေမဲ့ပညာရှင်တွေရဲ့တချို့ဘဝအတွေ့အကြုံတွေကတော့ကုသမှုကိုအနှောက်အယှက်ဖြစ်စေနိုင်တာကြောင့်ကုသမှုအတွက်အကျိုးရှိစေနိုင်မဲ့ကိစ္စကိုသာထုတ်ဖော်ပြောဆိုဖို့တတိပြုရမှာဖြစ်ပါတယ်နောက်ထပ်အကြံပြုချက်တစ်ခုကတော့လူနာရဲ့အိမ်မက်အကြောင်းလေးလာစူးစမ်းကြည့်ဖို့ဖြစ်ပါတယ်အိမ်မက်လို့ပြောလိုက်တာနဲ့စိတ်ပညာရဲ့ Sigmund Freud ရဲ့အပြောင်များစွန်လက်ရာတွေကတစ်ခုဖြစ်တဲ့ The Interpretation of Dreams ဆိုတဲ့စာအုပ်ကိုပြင်းပြမိကြပါလိမ့်မယ်။အိမ်မက်တွေရဲ့ရှုပ်ထွေးစမ်းကြယ်မှုတွေကြောင့်ရောအိမ်မက်တွေကိုအသေးပွေဖွင့်ရတာအချိန်ကုန်တာကြောင့်ရောစိတ်ကူးထုံဆရာဝန်အများစုဟာအိမ်မက်တွေရဲ့အရေးကြီးပုံကိုမိလျော့ထားတတ်ကြပါတယ်။ရလုံကတော့အိမ်မက်တွေဟာလူနာရဲ့စိတ်အခြေအနေကိုနားလည်စေဖို့အတွက်အဓိကကျတယ်လို့ယူဆထားပြီးဆရာဝန်တွေဟာလူနာရဲ့အိမ်မက်ထဲမှာကုသမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေဆရာဝန်နဲ့ပတ်သက်တဲ့အကြောင်းအရာတွေကာယကံရှင်လူနာနဲ့ပတ်သက်တဲ့အကြောင်းအရာတွေပါဝင်နေကြလားဆိုတာကိုပုံမှန်ကြီးဆိုင်ပေးတင်တယ်လို့အကြံပြုထားပါတယ်။ဥပမာအားဖြင့်တစ်ခါတော့က Alarms လို့ခေါ်တဲ့အမျိုးသမီးလူနာတရားဟာဓမ္မရဲ့အိမ်မက်အကြောင်းစာရေးသူကိုပြပြခဲ့ပူပါတယ်။အဲ့ဒီအိမ်မက်ထဲမှာ Alarms ကစာရေးသူရဲ့ရေချိုးခန်းထဲမှာယာကြီးသွေးစင်းနေပြီးအဝတ်အစားတွေဆွဆွဲနေခဲ့ပါတယ်။ဒါပေမဲ့စာရေးသူကတော့ဒီကရဲ့အခန်းထဲမှာသူ့အလုပ်သူလုပ်နေပြီး Alarms ကိုလုံးဝကြီးမဆိုင်ခဲ့ပါဘူး။ဒီအိမ်မက်ကြောင့် Alarms စာရေးသူပေါ်ယုံကြည်မှုလျော့သွားခဲ့တယ်လို့စာရေးသူကသူမကိုကြီးမဆိုင်ပဲလိလိရှုထားမှာကိုကြောက်ရွံ့သွားခဲ့ပါတယ်။ဒါပေမဲ့ Alarms ကဒီအိမ်မက်အကြောင်းစာရေးသူကိုဖွင့်ပြောချိန်မှာတော့အပြန်လည်နားလည်မှုရခဲ့ပြီးကုသမှုအခြေအနေတိုးတက်သွားခဲ့တယ်လို့စာရေးသူရဲ့လုံကရေးသားထားပါတယ်။ခြုံပြောရမယ်ဆိုရင်တော့စိတ်ပိုင်းဆိုင်ရာတာမင်ဆွေးနွေးပေးမဲ့ပညာရှင်တွေဟာလူနာရဲ့ခံစားချက်ကိုရောမိမိရဲ့ခံစားချက်ကိုပါနားလည်ရမှာဖြစ်ပြီးလူနာနဲ့အပြန်လည်ယုံကြည်မှုတည်ဆောက်ဖို့လိုအပ်တယ်လို့လူနာရဲ့အိမ်မက်တွေကိုပါဂရုတစိုက်စောင့်ကြည့်လေ့လာသင့်တယ်လို့ပြောရမှာဖြစ်ပါတယ်။ Darren Addison စာအုပ်ရဲ့အနှစ်ချုပ်မှတ်စုကိုတော့ဖတ်ရှုလေ့လာခဲ့ပြီးကြပါပြီ။
နေမင်းကြီးကိုတိုက်ရိုက်ကြည့်ခြင်းနဲ့တေချင်တရားကိုတိုက်ရိုက်ရင်ဆိုင်ခြင်းတို့ဟာအကျိုးမရှိတဲ့လုပ်ရဖြစ်တယ်လို့လူအများစုကပြောလေးရှိပါတယ်။စာရေးသူကနေမင်းကြီးကိုတိုက်ရိုက်ကြည့်ရှုဖို့အကြံမပေးလို့ပေမဲ့တေချင်တရားကိုတော့ရှောင်ပြေးမနေပဲတရင်ဆိုင်နိုင်မှုမျှော်လင့်ထားပါတယ်။လူသားတွေဟာတမိုင်းတစ်လျှောက်မှာတေချင်တရားကိုမိလန်းမျိုးစုံနဲ့ရှောင်ကွင်းနိုင်အောင်ကြိုးစားခဲ့ကြတာပါ။ဒါပေမဲ့တေချင်တရားဆိုတဲ့ရှောင်မရတဲ့သဘာဝတရားဖြစ်တယ်ဆိုတာကိုတော့လက်မခံခြင်းနဲ့လက်ခံရမှာပါပဲ။ဒါပေမဲ့တရားမှာကြောက်တဲ့စိတ်ကလူသားရဲ့စိတ်ခံစားချက်ထဲမှာကိန်းအောင်နေနိုင်တာကြောင့်အဲ့ဒီကြောက်စိတ်ကိုအခြားကြောက်စိတ်တွေလိုပဲရင်ဆိုင်ဖြေရှင်းတဲ့နယ်လို့စာရေးသူကယုံကြည်ပါတယ်။ဒီအကြောက်တရားကိုမြင်ဆိုင်မှုဆိုရင်ဘဝမှာခံမှန်းလို့မရခြင်းနဲ့အတိတ်ကင်းမဲ့ခြင်းတွေကိုခန်းစားရနိုင်ပါတယ်။ဒါကြောင့်တေချင်တရားကိုတဘာဝကြရှုမြင်သုံးသပ်ပြီးကလေးဘဝတွေကဆွေးမြေ့လာခဲ့တဲ့ကြောက်စိတ်တွေကိုပြည့်ဖက်နိုင်အောင်ကြိုးစားဖို့လိုပါတယ်။ဒီစာအုပ်မှာပါတဲ့သုံးသပ်ဆွေးနွေးမှုတွေကြောင့်တေချင်တရားကိုစိုးရိမ်ပူပန်တဲ့ depth anxiety အကြောင်းပိုပြီးတတိထားမိလာနိုင်တယ်လို့ညွှန်လင်းပါတယ်။ကိုဘဝရဲ့တတန်ကိုမထိန်ချုံနိုင်ပေမဲ့အရေးသွေးမြင့်မြင့်ရှင်တန်နေခိုင်ဆိုင်ရှိမရှိကတော့ကိုလက်ထဲမှာရှိပါတယ်။ဘဝကိုသိပဲရှိရှင်တန်နေခိုင်မယ်ဆိုရင်နေမင်းကြီးနဲ့တူတဲ့တေချင်တရားကိုစစ်စစ်ကြည့်ပြီးတရားမှာကြောက်တဲ့စိတ်ကိုကြော်လာနိုင်စမ်းရှိလာမှာဖြစ်ပါတယ်။အဆုံးထိနောက်ထောင်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။